အားလုံးပဲမင်္ဂလာပါရှင်ကပလာချန်နယ်မှာပြန်လည်ကြည့်ဆုံလိုက်ပါတယ်ဒီနေ့မှာတော့ဆိုင်းဆရာမမဆန္ဒရေးသားထားတယ်မိငယ်တည်တဲ့ကိုကိုမောင်ဆိုတဲ့ဝိတ္တတော်လေးကိုတင်ဆက်ပေးသွားပါမယ်ရှင်မိငယ်တည်တဲ့ကိုကိုမောင်အမွှေးတိုင်းငါးတိုင်းကိုလက်ထဲတွင်စုကင်ပြီးထိုးညှိလိုက်တော့ဆူရှသောအမွှေးရနံကအလေထဲတွင်ပြန့်လွင့်သွားသည်တဲတဲမြင့်မြင့်အတန်းကလေးများကကနမာပန်းဝါဝါများစီတို့လက်ကန်းနေသလိုခန့်နှဲ့နှဲ့ရိုင်းပြီးအပေါ်ဘက်တို့တရေရိန်နှင့်ဖြေးလေးစွာလွင့်တက်သွားသည်ရောင်းပန်းဝယ်ပန်းပွင့်ပါစေဖျာမိငယ်ကဆူတောင်းနေကြအတိုင်းဆူတောင်းလိုက်ပြီးစင်းတုတ်ထားသောမြေခွက်ကလေးတွေအမွှေးတိုင်များကိုထိုးဆက်၍ပူစော်လိုက်စဉ်တွင်တန်တကားကိုဆွဲ၍လှုပ်လိုက်သောအတန်ကိုကြားရသည်တကားဝရလူစိမ့်တူရက်နေသည်ကိုတွေ့ရသည်အရက်မြင့်သည်အသားအနှဲငယ်ညိုသည်ခြေမောင်းပြီးအရှည်ဝတ်ထားသည်ထို့ပြင်သူ့မျက်လုံးများကရွှင်ချိုပြီးတောက်ပါသည်ဟေးအန်တီမြတ်ရှိရလားသူ့အတန်ကအတန်ကြဲကြဲနဲ့လှမ်းမိသည်မနက်ခုနှစ်နာရီတော့မထိုးသေးဘူးဘဲကဧည့်သည်ပါလေဟုစဉ်းစားရင်မိငယ်သည်ဖျားဆင်ရှိတွင်ဆက်၍ရက်နေသည်ကြည်ကြည်များကအိမ်ရမှာမထသည်ဦးလေးအောင်ကလမ်းလျှောက်ထွက်သွားသည်ဒေါ်စုကဈေးသွားသည်ဟေးအန်ဒီမြရှိလားဆိုမဟုတ်ကဲ့ကြည်ကြည်များစီကိုရွှေပေါငွေပေါင်လာတဲ့သူတွေလည်းမဖြစ်နိုင်ပါဘူးဟုမိငယ်စဉ်းစားသည်ပတ်စံချေးလိုသူများသည်တိတ်ဆော့ဆော့မလာတမ်းနောက်ပြီးသူ့လိုရွှင်ချိုပေါ့ပါသောဟန်ပန်များမရှိတမ်းဟုတ်ကဲ့ဆိုရင်လည်းတကားဖွင့်လေငါကဒီအပေါ့ဝါမှာဒီလိုပဲအကြကြီးရက်နေရမှာလားဟုတ်ကဲ့ဘာအိုးမဟုတ်ဘူးမိငယ်ကအယောင်ယောင်အမားမားဖြေသည်တကယ်တကယ်တော့လေជីជីများတို့တော်တော်စုတို့ဤအခွင့်အမိန်မရပဲမိငယ်မြေသူကိုမြတ်တကားဖွင့်မပေးရချေလူစိမ့်မဆိုထားနှင်းမျက်နာတိများကိုပဲတကားကိုအယံအယံဖွင့်မပေးရန်ជីជីများတို့ကအထက်ထက်မှားကြထားသည်ဦးလေးအောင်နှစ်တော်စုကမြို့ထဲတွင်ရွှေဆန်ထွက်ပြီးជីជីများကရွှေပေါင်ခံသူမို့အိမ်တွင်အဖိုးတန်ပစ္စည်းများကအမြဲရှိနေသည်တခိုးဓာပြနှင့်အနုကျန်းရန်ကိုသူတို့အလုံးကြောက်ကြကြောင်မိငယ်သည်ဩစကားသံတွင်ကြားလို့ဘယ်သူများလဲလို့မောင်ကိုကိုမောင်ပါလားជីជីများထွက်လာသည်ဖြင့်မိငယ်အတန်ငယ်အသက်ရှူချောင်သွားသည်အန်ဒီမြရဲ့သူမကလေးလေမောင်ကိုကိုမောင်ရဲ့သူကမျက်နှာစိမ့်မို့ချက်ချင်းတကားမဖွင့်ရတာပါစိတ်မရှိနဲ့နော်တိုင်ကက်နိုင်အောက်တွင်ချိတ်ထားသောကျေးဝါတော့ချောင်းကိုယူ၍တကားကိုခတ်တော့တော့ဖွင့်သည်ជីជីများတို့ညီအမကမိငယ်၏အဖေနှင့်ဆွေမျိုးနှိဆက်တော်သည်အဖေရောအမေပါရှစ်ဆင့်နောက်ဆင့်ဆုံးသွားတော့ခိုကိုရမယ်ကြံခဲ့သောမိငယ်သည်ជីជីများတို့၏အရေးအောက်သို့ဝင်ရောက်ခိုလုံခဲ့ရသည်ကျောင်းဆက်နေခွင့်မကြုံအဲ့အလုံများကိုဇယ်ဆက်တယ်လို့လောက်ရတော့လေជីជីရဲ့သူမကလေးဟုပြောတဲ့ကြားနဲ့မိငယ်အမောပြေရသည်အစိမ့်နေနေပါလာလို့လာပြတာအန်ဒီမြရေကိုကိုမောင်အိမ်ထဲရောက်တော့မိငယ်ကော်ဖီပြေးဖြော်ရသည်အစိမ့်တို့အပြာတို့အတန်ကြား၍တော်တော်စုတို့ជីជីမြတ်တို့၏လုပ်ငန်းချင်းဆက်နွယ်သူဟုသိပြီး Nest Coffee ပလင်းကိုဖွင့်ရသည်တော်ရွံ့ဧည့်သည်ဆိုလင်တော့ပြင်းရင်းဖြစ်ကော်ဖီမုတ်ကိုသာအသုံးပြုပြီးជីជីများ၏လေတံကအော်အေးထိုင်ခွဲဆိုတာလောက်ဆိုရင်နော်ရေနွေးကြမ်းနဲ့ထမ်းလျက်ခဲလောက်သာထုတ်ရမည်ကိုမိငယ်ကျွမ်းကျင်နားလည်ပြီးဖြစ်သည်အဲ့အရာကိုတော့အန်ဒီမြနားမလည်ဘူးကွမဆုတော့လင်မြလာမှပြကြည့်လင်ကော်ဖီပကံကိုအသာချလိုက်ပြီးမိငယ်သည်ကိုကိုမောင်ကိုမတိမတာခိုးကြည့်မိသည်မြခုံးမွေးထွတ်ထွတ်နဲ့နှုတ်ခမ်းဖျားတွင်မှဲ့နဲ့တလုံးရှိသည်ကိုသတိထားလိုက်မိစဉ်တွင်ပင်ကိုကိုမောင်ကမိငယ်အားဖြတ်ခနဲလှမ်းကြည့်သည်ချိုးရွှင်စွာပြုံးပြသည်နောက်တစ်ခါကျွန်တော်လာရင်တော့တကားမြန်မြန်ဖွင့်ပေးမှလာရင်ရင်းနှီးကျွမ်းဝင်စွာလှမ်းပြောလိုက်တော့မိငယ်ရင်ထဲတွင်တစ်ဖြက်ဖြက်ခုန်သွားသည်ရှက်ကိုရှက်ကန်းနဲ့ခစ်ခနဲရေလိုက်မိစဉ်ជីជីများကမကြိုက်သလိုလှမ်းကြည့်လိုက်သဖြင့်မျက်နှာပိုးတက်လာရသည်မိငယ်၏နေစဉ်မှတ်တမ်းစာအုပ်ကလေးတွေတွင်ကယနေ့ကိုကိုမောင်နှင့်ဆက်ရွယ်တည်ရသည်ဟုရေးမှတ်ထားလိုက်မိသည်
Now the car could go malaro, me a jantinis in repity. Bolly dog tie you, sick a capinid or bingaro jankingo. Chobby bian la lace yan, asa you a pee dyin, me a gogo mango the yanity. To a chain ring me, ancient no come ya who do a dango jayadi. A mamma modulizing, beyond ye you choda do, dumia lo miago do layaro. Me a yo de a bio doddy. Ede la lin, jiji miago, a lin doab yo be ma. The gar pun be yami so di sigan chuckle be, melio be, the gar go a linsalo be pun midi. Jewa dogalago swab yo nido, ming a. Duga dan the gar a pin pama nebi, cigarang wene, matiditi lam molady. Tidigaro mimia pun be dawe, who ye dan nebi odi. Dugo, a madia shini hango do ya yu, ming a ji kong doddy. ပြောရှင်သွားသည်ဟောမောင်ကိုကိုမောင်ပြောင်းလာကြည်ကလားကွမြောက်စုဟိုဘက်မှာကြာသွားလို့အန်ဒီရေကိုကိုမောင်ကကလထိုင်တွင်ခြေပြက်လက်ပြွင့်ထိုင်သည်ဝေးမြမပြစ်တဲ့ပူတာပဲဟိုဘက်မှာတော့ရာတီဥတုတိတ်ကောင်းတာဟုပြောရင်မင်းရဲ့ဖက်တို့လှဲ့ကရေအေးလေးတစ်ခွက်လောက်ပြားဟုပြောသည်အော် နေဘူးတွေကလာရတာမောမှာပေါ့မော်တော်ဆိုင်ကယ်နဲ့လာရတာနေဘူးတက်တာမှမဟုတ်တာဒီကြားတဲ့အုတ်ထုတ်ကြီးဆွထားရတော့ပေါ်တော်အိုက်အောင်မယ်ရေတစ်ခွက်လောက်သာတောင်းတော်လေမိငယ်ကဘာလီရေချွတ်ချွတ်ဖြော်ပေးသည်ရေခဲတတထဲမှာရေခဲတုံးကလေးများကိုပါထုတ်ရွေ့ထဲသည်ရောင်ရဝေရတာအရင်တုန်းကလာမကောင်းဘူးအန်တီရဲ့အဖမ်းစီးကလည်းများတယ်အရင်တစ်ခေါက်ကအစိမ်းလေးတွေကတော့အရေးကောင်းသားကွယ် မဆူရွရအထဲလို့ရောင်းတာကြိုက်ကြတယ်။အော်အဲ့ဒါတော့ငွေအကျေမပေးရသေးဘူးနော်။အန်တီတို့လည်းမောင်ကိုကိုမောင်ကိုမျှော်နေတာ။ဟုတ်တယ်အန်တီ။ကျွန်တော်လည်းချက်ချင်းပြန်ထွက်သွားတာနဲ့မရောက်ဖြစ်တော့တာပါ။ပြန်လာမှပဲယူတော့မယ်ဆိုပြီးတော့လေ။စိတ်မချရတဲ့သူတွေမှမဟုတ်ပဲ။ခုတစ်ခေါက်တော့ဘာမှမပါဘူးလားကွယ်။အစိမ်းမဟုတ်တော့အပြားအနိထဲကရော။ အယောင်တွေကတိတ်မကြိုက်ပါဘူးအန်တီရဲ့ကျွန်တော်ကအဖြူကံရကောင်းမလားစဉ်းစားနေတာအဖြူဆိုရင်တော့မင်းဟိုဘက်တက်မနေတော့လေနိုင်ငံသားပြန်တွေစီကပစ္စည်းကောင်းနေကြည်ကြီးမြားကပြောတော့ကိုကိုမောင်ကရယ်သည်မင်းငယ်သည်လည်းဒီအိမ်မှာအနေကြလာပြီမို့အစိမ်းတို့အပြာတို့အနီတို့အခေါ်ပေါ်များကိုကျွမ်းနေပြီဖြစ်သည်ကြောင်များ၏အရာကိုလိုက်ကာခေါ်ချင်းဖြစ်ကြောင်းသည်သည် အဖြူဆိုဒီမှာကစိန်ကိုပြောချင်းဖြစ်မည်ဟုမှန်းဆယူသည်။ကဲခဏထိုင်အောင်။အန်ဒီငွေသွားယူလိုက်အောင်မယ်။အန်ဒီမြအခန်းထဲဝင်သွားတော့သူကစပွဲပေါ်မှာဘာလီခွက်ကိုကောက်ကင်ကတကြိုက်ချင်းအရသာခံ၍တောက်သည်။ဘာလီကကောင်းလိုက်တာရှင်ထဲကိုအေးသွားတာပဲ။အိမ်ကောင်း၏ဖက်မှကျန်းကိုတိုက်နေသောမိငယ်အားလှမ်းပြောသည်။ ချုံများချို့သွားသလားလို့မင်းငယ်ကရင်တတိတ်ခုံရင်ရှက်သွေးဖြန်းလာသည်သူ့ကိုရဲရဲမကြည့်ရဲ၍အရိတ်ထင်နေသောကျန်းပြင်ကိုငုံ၍ကြည့်နေမိသည်ဒုကအချိုကြိုက်ပါတယ်သူကဖန်ခွက်ထဲမှရေခဲတုံးလေးများကိုအတန်မီအောင်လှုပ်ခဲ့ရင်ပြုံးနေသည်မင်းငယ်ကသူ့ကိုမရဲတရဲခေါ်ကြည့်ရင်ခရီးပန်းလို့ထင်ပါရဲ့ပိန်သွားသလိုပဲဟုတွေးမိသည် ထို့နောက်သူ့မမေးမရှိမတင်ねうんမိမမရှိရင်တော့ရေးစားတော့ရှိမှာပါဟုဆက်စင်စားရင်းနေမိသည်သူ့လိုရွှင်ချိုပြီးတဘောကောင်းသူဤဇနီးဖြစ်ရသူသည်မြေမြကံကောင်းလေမြင်းနေမြမြပျော်ရွှင်စရာကောင်းလေမြင်းနေဟုတွေးမိပြီးအားကြချင်းတလိုလိုပင်ရှိသည်ရော့ွယ်မောင်ကိုကိုမောင်အရင်ကတော့ဝက်ပေးပြီးသားဆိုတော့ဒါကကြံတဲ့တဝက် ရဲ့ကြည့်လိုက်ပါအောင်။ဘန်ထုတ်တွေပဲအန်တီရဲ့ရေးစရာမလိုပါဘူး။ကိုကိုမောင်ကငွေများကိုတရွက်ချင်းရေမနေပဲအထုတ်လိုက်တာစစ်ပြေးအိတ်ထဲသူထဲလိုက်သည်။မင်းအဖြူလိုချင်ရင်တော့အန်တီတို့မှာမိကောင်းဆွေကောင်းတွေရှိတယ်တိလား။ကြည်ကြီးများကပြောတော့သူကအလိုက်တဲ့ကောင်းညင်ရင်နေရမှထားသည်။ချိန်နာတာတခုရှိလို့တောင်းအောင်မယ်အန်တီဟုပြောသည်။ မင်းရဲ့ဖက်ကိုယ်သာလှည့်ပြီးပြန်မဲ့ချတဲ့ရေဟုပြောသည်
မင်းငယ်ကတန်တကားကိုကျေးဝါးတော့နှင့်ပြန်ရွေးခန့်နေစဉ်တွင်သူ့မော်တော်ဆိုင်ကယ်လေးကအိမ်ရှိမှဝီးခနဲ့ထွက်သွားသည်။တွားပြမီဘန္နလာကြာမှတခါလာအောင်မယ်မသိပါဘူးဟုတွင်မင်းငယ်ကသူ့ကြောပြင်ကိုမျောငေးပြီးကြည့်နေမိသည်။မင်းငယ်နှိမ့်စင်မှတန်းကလေးတဲ့တွင်ကကိုကိုမောင်၏အကြောင်းကိုရေးမှတ်ဖြစ်ပြန်သည်။ဒီနေ့ကိုကိုမောင်လာတယ်ပြန်ခါနေတော့ငါ့ကိုနှုတ်ဆက်သွားတယ်။ ပြန်မဲ့ချတဲ့ရဲတဲ့မင်းရဲ့ချတဲ့မဟုတ်ပါဘူးကိုကိုမောင်ရဲ့မင်းရဲ့အခါခါမျောမိတော့လေကိုကိုမောင်ဒီထက်ရွေရောက်မလာခဲ့ပြီနောက်ချလာလောက်နေပြီမမျောမိတော့တော့အချိန်ကြာမှာကိုကိုမောင်ဒီမင်းရဲ့တို့အိမ်တို့ရုတ်တရက်ရောက်လာသည်မီးဖို့တဲ့တွင်ညနေစာချက်နေတော့မင်းငယ်သည်ကိုကိုမောင်ရောက်လာသည်ကိုမသိနိုင်ပေ စိတ်သားဟင်းတဲ့သို့ပြင်းတော်တဲ့ရွက်ကလေးများခန့်ရန်နောက်ဖေးပေါက်မှထွက်ပြီးအိမ်ဘဲတွင်ကက်ကက်တက်တက်စိုက်ထားသောပြင်းတော်သိမ့်ပင်မှအရွက်ကလေးများကိုတွားခိုးနေစဉ်ကြီးကြီးမြတ်ကမင်းငယ်ရဲ့ကော်ဖီလောက်ပါကွဲဟုလှမ်းအော်သည်ဘယ်သူများရောက်နေပါလဲမင်းငယ်ကမီးဖို့ကြောင့်မှထွက်ပြီးသမီးစားခမ်းမှမသိမသာကဲကြည့်သည်ဟုတ်တော့ကိုကိုမောင် သူ့ကိုကြောပေးထားတော်လဲကိုကိုမောင်ကိုမိငယ်မှတ်မိသည်ကိုကိုမောင်ကကော်ဖီမကြိုက်ပါဘူးအအေးပဲတောက်ချင်ပါပါမိငယ်ကဘာလီရေကိုပင်ဖြော်သည်ကိုကိုမောင်ကအချိုကြိုက်သည်ဆိုရွေးတကြားအနှဲငယ်ထပ်ထည့်လိုက်သည်ငွေလိုရင်ဒါရီကိုအပေါင်ထားပြီးငွေယူသွားပါလားမောင်ကိုကိုမောင်ရဲ့တခါတည်းအပြတ်ရောင်းရင်ရွှေစည်းကြနေတော့ဆိုတော့မင်းနာမှာပေါ့ စပွဲပေါ်တွင်ရွှေဆွဲကျိုးတကုံးကိုတွေ့ရသည်ကြည်ကြီးများကတော့လက်ကောက်တရံကိုချိန်ခွင်နှင့်ချိန်ကြည့်နေသည်ကိုကိုမောင်ရွှေလာရောက်လာပေါင်လာလားဟုစဉ်းစားပြီးမိငယ်စိတ်မကောင်းဖြစ်မိသည်မထူးပါဘူးအန်တီမြရဲ့တခါရဲသာအပြက်ရောင်းလိုက်ပါမယ်ငွေကလေးနည်းနည်းလှည့်စရာလိုနေလို့ကိုကိုမောင်ကဘာလီရေလာချတော့မိငယ်ကိုမော်ကြည့်တော်လဲခါတိုင်းလိုရှင်ပြချိုသားစွာပြုံးမပြနိုင်ပေ အထည်ပြက်စေပေးရမှာနော်။ရသလောက်ပေါ်အနီမြရဲ့လူမသိငွေမရှာပါဘူး။အေးကျမလေးလည်းကယူဆိုင်အောင်ခွဲ့မင်းကြီးရတာပိညောင်ညောင်ဖြူရော်ရော်နဲ့။ခရီးပန်းလို့ထင်မှရဲ့ဗျာ။ကိုကိုမောင်ကအမေရေမယာဖြေသည်။စပင်းတွေရှည်နေလို့ညင်းဆွဆွဖြစ်နေတာထင်မှရဲ့ဟုမင်းငယ်ကအကောင်းဖတ်မှတွေးတော်လဲ။ကိုကိုမောင်ရခင်ကနေမတူသည်မှအမှန်ပေ။ ရွှင်ချိုတွက်လက်တော့အပြုံးကိုလည်းမတွေ့ရ။အယောင်တစ်ဖက်ဖက်မြူးနေတတ်တော့မျက်လုံးများသည်လေ။ရခင်နှောင်းကလိုမတောက်ပါတော့ချင်း။နေမကောင်းလို့အလုံးမလုံးနိုင်တော့ငွေလက်ကျက်လာတဲ့ထင်းနေ။ကြည့်ပါဦး။ဆဲရွယ်လည်းထိုးထားလိုက်ရတာလက်မလည်းအဲ့ရရကြည့်ပဲ။မင်းငယ်ကကိုကိုမောင်ကြီးလက်မဆေးထိုးအဲ့ရများကိုကြည့်ပြီးဂယူးနာတက်နေမိသည်။ ကိုကိုမောင်ကတော့မိငယ်ကိုရခင်နှောင်းကလိုအရေးတူပြုရန်စိတ်ဝင်စားဟန်မရှိတော့ချင်းရွှေလက်ကောက်ကိုမှတ်ကြောင်းနဲ့နာနာတိုက်ကြည့်နေတော့ကြည်ကြီးမြကိုသာအိတ်ချင်မပြေတော့မျက်လုံးများနဲ့ငေးကြည့်နေလေသည်ရွှေလက်ကောက်တို့ရွှေဆွဲကြိုးလို့ဆိုတော့မိမပစ္စည်းတွေသူကတော့ဝယ်ပြီးစုထားမှာမဟုတ်ပါဘူးသူ့အမေပစ္စည်းတွေများလားဒါမှမဟုတ်သူ့မှာအိမ်အောင်ရှိတယ်ဆိုရင်သူ့မိမရဲ့ပစ္စည်းတွေများလား မင်းငယ်တွေးမိတွေးရတွေးရင်ထမင်းစားခန်းတဲ့တွင်ရောင်လဲလဲလုပ်နေမိသည်။ရွှေမျိုးတက်လက်သောဟန်ပန်နှင့်ရွှင်ချိုတောက်ပတ်သောအပြုံးများကိုပြန်တွေ့ရနိုးနှင့်မျော်လင့်ကြီးဆောင်နေမိသည်။ပိန်သွားတာတော့အမှန်။ဘာရောဂါများဖြစ်နေပါလဲ။အန်ဒီမြကံပေသောငွေဆက်ကူများကိုအသေးအချာရေးတွက်ပြီးအိတ်တဲထဲသည်။ထို့နောက်ခတ်တွက်ပြန်သွားသည်။ မလန်းမကန်းတွင်ရက်နေသောမိငယ်အားနှုတ်ဆက်ရန်ပင်တရိယဟံမတူချေ။ကောင်းလေးကြည့်ရတာနေကောင်းပုံမရဘူး။ဆရာဝန်တွေဘာတွေနဲ့ပြပြီးအသေးချာကူးရလာမသိပါဘူး။နေဘူးထဲတွင်ကောင်းကင်ဆိုင်နှင့်ပြန်သွားသောသူအားမျှော်ကြည့်မိစဉ်ကြည်ကြီးမြကပြောသည်။ကိုကိုမောင်ရောင်းသွားသောရွှေထည်များကိုမိခံတတတဲ့ထည်သည်။အော်၊သူ့မှာမော်တော်ဆိုင်ကယ်လည်းမရှိတော့ပဲကို။ မင်းငယ်တကားတော့ကိုပြန်ခဲ့ရင်တက်ပြင်းဆိုင်လိုက်မိသည်။ကိုကိုမောင်အေးရောက်လာတော့လေခါတိုင်းလိုရွှင်ချိုသာသောအပြုံးကိုမမြင်လိုက်ရ၍ရင်ထဲတွင်ဟာနေသည်။အင်း
ပြန်သွားပြန်ပြီဒီတစ်ခါလာရင်တော့ကိုကိုမောင်နေကောင်းပါစေဖျားနောက်ပြီးစီးပွားရေးလည်းကောင်းနေပါစေဖျားဒီနေ့ညဖျားရှိခိုးတော့မိငယ်သည်ကိုကိုမောင်အတွက်တီးခြားဆုတောင်းမိလေသည်ဒီတစ်ခါတော့ကိုကိုမောင်သည်မိငယ်တို့အိမ်သို့လူကိုယ်တိုင်ရောက်မလာပဲဓာတ်ပုံကိုသာပို့လိုက်လေသည်ဟုတ်တော့မမမရဲ့ဒီမှာကြည့်စမ်းအလုံးမသွားမီစပွဲပေါ်မှာသတင်းစာကိုကောက်ယူလှန်လို့ကြည့်ရင်မှာတော်တော်စုကအလန့်တကြားထအော်သည်ကိုကိုမောင်လေကိုကိုမောင်ဟဲ့ကိုကိုမောင်ဘာဖြစ်လို့လဲဒီမှာလေဒီမှာဘိန်းဖြူများတဲဆောင်လာစဉ်ဖမ်းဆီးရမိခြင်းနဲ့တော်တော်စု၏အတန်ကိုကြားရတော့ကြီးကြီးမားကဘယ်လိုနေသည်မသိမင်းရဲ့ကတော့မျက်လုံးများပင်ပြဝေသွားသည်လက်ထဲမှာကြက်မွေးတစ်ပျက်စီးကိုပစ်ချပြီးသတင်းစာပြေးကြည့်ချင်တော့လေမကြည့်ရဲ၍ငြိမ်နေရသည်လူများမှားရော်သလားမဆုရဲ့နာမည်ကမဝင်းမောင်ဆိုပါကလားအိုးသူ့မှာနာမည်ဘယ်နှမျိုးရှိလဲမှမသိတာလူတူမရှားပါဘူးအေးသူ့ရထင်ပါရဲ့အိုးသူအစ်စ်ပါမမမရဲ့အင်းဟုတ်တော့ဟုတ်မယ်ထင်တယ်ဟိုခါလာတော့ကလည်းပိန်ချောင်းချောင်းကုတ်ကိုင်ကိုင်နဲ့ငါကနေမကောင်းလို့အောင်းမိနေတာအဲ့ဒါဆေးဆွဲနေတာဖြစ်မှာပေါ့အေးဟေးငါနဲ့အားလိုက်တာလွန်ရောသူ့လက်မောင်းမှာအရာတွေဘာတွေရောမတွေ့ဘူးလားအဲ့ဒါဆိုဆေးဆွဲတာတေးချသလားပဲအိုးအေးမကြည့်မိပါဘူးသူ့ရွှေတွေအစ်စ်လားအတုလားဆိုတာတော့မနှဲကြည့်နေရတာအေးဟဲကောင်ကလေးနဲ့ရုပ်ကလေးကတနာကမနဲ့လောရည်ကင်ရည်လေးလည်းရှိတာနဲ့ဆေးဆွဲသွားရင်နှမျောစရာကြီးကြီးများတို့ထမင်းစားခန်းထဲဝင်သွားတော့အခါမှာမိငယ်လည်းသတင်းစာကိုအလှင်စလို့ဖြန့်ကြည့်မိသည်သတင်းစာထဲမှာကိုကိုမောင်သည်မိငယ်နောက်ဆုံးတွေ့လဲရတုန်းကထက်ပြီးပိုပြီးပိတ်နေဟန်ရှိသည်သူ့ဘေးမှလူသုံးယောက်ကမျက်လွှာချထားတော့လေသူကခေါင်းပေါ်ကနှုတ်ခမ်းကိုဆေးထားသည်ဓာတ်ပုံကလေးကသေးတော့ကြောင့်သူ့နှုတ်ခမ်းပြားမှာမှဲ့နဲ့ကလေးကိုကအထင်ရှားမတွေ့ရပေ။တချို့လူတွေကဆေးဆွဲပြီဆိုရင်သူတို့ခိုင်တမျှလုပ်ရတော့တာပဲ။ဆေးမရရင်မနေနိုင်တော့ပဲကို။ကိုကိုမောင်လည်းဒီလိုပဲဖြစ်သွားတာလားမှမသိတာ။ကြီးကြီးမားကစိတ်မကောင်းသလိုတပြေးတောက်တောက်ပြောသည်။မင်းငယ်ကတော့ထုံနေတဲ့နေ့လုံးထမင်းမစားနိုင်ညကြတော့လည်းမအိမ်နိုင်။ကိုကိုမောင်၏ဓာတ်ပုံကလေးကမူကသတင်းစာထဲမှာတီးတက်ညှက်ယူပြီးရက်ဆွဲထိုးကနှိမ့်စင်မတန်းစာအုပ်ကလေးကြားထဲတွင်တိမ်ထားလိုက်မိသည်ကိုကိုမောင်အမြန်လွတ်ပါစေဖျားကိုကိုမောင်သည်မြည်သည့်အချိန်ကပြန်လဲလွတ်မြောက်လာသည်ကိုမသိရတော့လဲလွတ်တော်လွတ်ခဲ့လေသည်မင်းငယ်တို့အိမ်တို့လည်းရောက်လာခဲ့လေသည်ကိုကိုမောင်နောက်ဆုံးအခေါက်ရောက်လာစဉ်ကမိုးရေတဲတဲမဲမဲရွာနေသည်ကိုမင်းငယ်အမြဲတည်းရနေမိသည်အန်ဒီမြအန်ဒီမြကိုကိုမောင်ကတန်တကားကိုအတင်းလှုပ်ကာအော်၍ခေါ်သည်ဟဲ့မိငယ်အဲ့ဒါကိုကိုမောင်မဟုတ်ရဲ့လားကြီးကြီးမြကတုံတုံရင်ရင်ပြောသည်မိုးရေတွေတစ်ကိုယ်လုံးရွှဲဆိုကာတဆက်ဆက်တုံရင်နေတော့ကိုကိုမောင်သည်မိငယ်တို့ဆောက်ရွေတိခဲရတော့ကိုကိုမောင်နဲ့မတူသည်ကအမှန်ပင်အန်ဒီမြကျွန်တော်ပါကိုကိုမောင်ပါကိုကိုမောင်ကတန်တကားကိုခက်ကြမ်းကြမ်းလှုပ်ရင်းပြောနေသည်ကိုကိုမောင်မင်းပါလို့ချင်လို့လဲအန်ဒီမြကမိငယ်ကို Nest Coffee ဖြော်ခန်းရမပြောနဲ့တကားကိုပင်ဖွင့်ခွင့်မပေးတော့ချင်းမိုးရေတွေတဝဝကျနေသောတကားပေါက်တွင်စောက်တရမရဖြစ်နေသောကိုကိုမောင်အားကြည့်ရင်မိငယ်ငိုချင်နေသည်ကျွန်တော်နိုင်ရောင်းချင်လို့ကိုကိုမောင်ကမိုးရေတွေရွှဲနေသောလက်ပတ်နာရီတစ်လုံးကိုတန်တကားထဲမှထိုး၍ပေးသည်။အန်ဒီမြကလက်ပတ်နာရီတွေဘာတွေမယူဘူးကွယ်ဟုအော်ပြောတော့သူကတကားကိုတဝုံဝုံလှုပ်ကပေးချင်သလောက်ပေးပါမြန်မြန်ပေးပါဟုတုံတုံခိုက်ခိုက်နဲ့အော်သည်။မင်းငယ်ဆွဲလန်းခဲ့သောအပြုံးချွတ်ချွတ်လေးများသည့်၎င်း၊ရွှင်လက်တောက်ပသောမျက်ဝဲများသည့်၎င်းသူစီတွင်မတွေ့ရတော့ချင်။ထိုအရာများအစာစောက်တရာမရာဝိုင်းဝိုင်းလည်နေသောမျက်လုံးနှင့်မဲရွက်သွတ်လိုက်နေသောနှုတ်ခမ်းများကအစာထိုးဝင်ရောက်လာသည်လူတယောက်ဟာဒီလောက်တောင်ပြောင်းလဲသွားနိုင်သလား
Ben Piu Sora Ga, Gogo Mango di La Aung, Pia Si Pia Nang Dere La. Ming E Ga Yu Jo Miya Dwe Mi Bi, Yen E Rin Nene Di. Mien E Ja Ne Ya La Riko, E Ma Ma Ho Ma Ti Lian Ne, E Ma Ma Da Ba Hu, Mi Mi Go Mi Mi Pian Bi Nya Chin Ne Di. Ba Go Miya Mi Yong Chin, Ba Go Miya Le Ma Ja Chin. Be Chin De Lao Be Ba, Mian Mian Be Ba, Mian Mian. Now So No Ta Na Ga Te Ma Ga Ne Do Do La Te Do. จีจีเมียก็งวยเดียแทบไปเลยดิตัวก็เจ้าสุดสกากรเป็นมาสูนัยงวยเดียก็จีจีป้าเอาสกามวยเทโตแต่เชิงโทรทัพย์ยี่ตัวดิโทรเนโทรเชิงก็กูมังกูน่าสนใจเลยอยากเชิญไปพิเลยดิงานเนี่ยจังลงโลตาไปเลยอะไรอย่ามันตีบีน่าไปมาดีลุลาลาลุ่นเองเนาะแค่เป้จีจีเมียก็สู้ยินดีจีบอดดิ แต่ถ้าเขาตัวเจ้าตัวจีโก้เลยใครมาใครมาจ้าขนาดสวยจีเลยดิตัวมีอะไรถ้าเขาอยากรู้ต้องมาพูดเนี่ยจ้าล่ะมีเงี้ยหูอัตชัดเปียดดิตอนนี้เราเงาเราอุเลอองกาเสียอินาเรามาลุดยาวเสียทุกอัตตาลันเนตินี่เดือหูเปียดดิเราข้ามาไม่บาร์เรสโลโดลุมยาลาทิมิดีเดอโฮมโฮจอดตัวมาจีมีบาบูหูสุดดิโอ้ กูมองมาหูไหนมาบูกูมองก็น้องได้ยาต่อมาบ้าเสียเปียต่อมาบ้าลูกอ้อเปียนพี่บีฉันตาตาเนี่ยแต่เชื่อในตัวแม่ตัวบ้ามีเงาตัวลอยกูตัวสวยอยู่ด้วยดีแต่เนี่ยจะเฉยเฉยตัวที่เปียสีเลนี่สิจ้าใจเนี่ยเสียหน่วยกูมองก็ตาหน้ากูตาลูกก้าเอ็งเชื่อคำยาหูขอเลยเอามีหูเทนี่ดี เปียงคานี้เลี้ยงชวนโชว์ตัวเปียงเนี่ยเปียงไม่เปียงชาติเย่หูนู้สั่นเลยเอามีหูเทนี่ดี โดยตัวกูมองก็ตะขามยาปอมลาโรชิโอเควะเช่ทีนี้อะไรมาเป้สายเสียมามาสนายตาทาร์เร่มิ่งเอตีเดกูมองสุเรวุจิโตเล่ปิสงโนตัวว่าเป็นเช่น่าเสียเปรียดด้วยเจสุเตมาเล่